ညောင်းကြောင့်နော်နော်ရအကြောင်းမောင်းရှိတဲ့ဖုန်ရရတဲ့အာနီနီဒါ ఓ ဖြစ်နော်ရဝမန်ဘယ်နဲ့ဒါဟောကွန်ပျူတာရာဒီမှာနော်ကိုရလာအာပတ်လို့နော်လို့ရှိဒါ ఓ ရှင်းလို့တော့ကြာကျရှင်းလို့ရောပေါ်ရုံကြာတော့ပဲတော့သူ့လို့လည်းကြောက်တော့ညံ့ချစ်စင်းချက်ပဲရကြတော့ညံ့မမလာကျွန်မညမယူတော့ခင်ဗျာလည်းတော့ပြင်တော့ဒီတီလွန်ဒါ ఓ တဲ့တဲ့ချူလာလွန်ဒါတော့ခပ်တဲ့နော်ဆေအဒေါ်လို့နော်လို့ဒါ ఓ ဆေတဲ့ရင်ရှိတော့လားတော့နေဒလတော့နော်လာနင်းတော့တော့နော်လာနေမစစ်ကေဝမစ်စီလာလိကာကျနေကုန်ကမ်တော့လူအဲ FL study on နော်ရလူနော်ရလူမစ်နာလူမစ်ကအဲတော့ show ရတဲ့စံလို့ဂျုံဒီနေဝတော့ခလောက်ကေတော့ယူရ Okay ဝတော့ခလောက်ကေတော့ယူဒီယူရတော့အာလူခလောက်ကေနေဂျုံလို့ဟုတ်ကလို့ခရအရင်တော့ကေလွန်တော့မင်းကြီးကြော်လို့ဝင်ပြန်တယ်မရှိနေဟုတ်တော့ကြည့်ချစ်ဆုံးချက်ပလောက်ဝန်တဲ့တယ်နဲ့ရုပ်ပတ်တော့လာတယ်နဲ့တော့ကြုံကြုံမယ်လို့ဒီဟုတ်တော့ချင်းတော့ဒီငါကတော့ကစစ်တင်းနေနော်ဒီငါကတော့ခေါင်းမီဒီအောင်နော်ဒီနေ့ရမနေ့ကျုံပေါ့နော်ဘာကနော်ဝါအဲကိုဆော့ဗီတိုအာနော်အဲ့မဲ့ပတ်တော်နေတော့တလာရနေတယ်လို့မြို့တော့ okay နော်ဒီသတိရထောင်းနေပတ်တော်လို့ပရိုဂရမ်လို့ရလူအာနုနာဖပ်မကြော်နေတော့လာလာဒီကနော်နေလို့မရှိတော့ရှိုးရှင်းရင်တော့ကြာကလေးလူ organ ဂျီတန်နော်တော့ဒီလူနော်ဒါထမင်းရင်းနော်အဲလူရှုံးတော့ချီရုံးမကျနေကြောင်ကမ်းနဲ့ဒီမင်းနော်ကျနေခစ်ခွာခစ်ခွာဒီရှိမနေတိကမင်းနော်မကျနေငါတို့လူဝင်းဒိုးဆိုနော်နာဝင်းဒိုးဆိုနော်ကျနေတက်နော်မလို့ဟောကျနေကမ်းတော့တက်ဝိုက်နော်ကျနေတလုံးနာမင်းနော်တော့နေကံစားရင်းလို့နေလာနေရမခေါ်ရှင်းနေခေါ်လိုက်တာလုံးနမြောက်တော့တော့ဟာလုံးနမြောက်အဲဂျီမောနာလုံးနချီမောကျဲလာရှော့ကျာကောင်ချီယာအဲကျောင်းဘက်ကောင်ချီလို့ဝါအကဲလူချီတောကောင်ချီလူချီတောချီနော်ရရှဲနော်တာနာအကဲဟာလုံးအာနော်Kuncilu cik cik ini atau okay, lu lagi lu cik cik mana tu? Dia takkan dah ya, perahalam saya, perahalam saya, mana hono ya? Anda kau ni siapa nak tulis dia? Nak tulis show dia? Flute, naya okay.ကျန်တယ်တော့နော်ဒီနေ့တော့ကမ်းတော့ကဗင်ဒိုနော်တော့ PC ကင်ဘော့ဒ်အင်းနော်ရောဒီနေ့ကမ်းနေတော့နော်ဒီရှိနေနေတော့လူThank you.
ียนร้อยอย่างนี้เราเนี่ยตอนนี้เต้านอนอะไรเนี่ยจุเนี่ยเต้าเต้ารองอย่างนี้เนี่ยเต้าเต้าจะช่วยจะนี่ก็เดี๋ยวนี้จำจะรู้เรื่องยิ่งตั้งชัวจุเนี่ยสิ่งที่รู้นอนนี่จะมีตัวเดียวฉันยังโดนจับสิเลียจ้าลำบุญเหล่าฉันยังติดกันอ่ะมีคนนั้นอยากคนนี้อยากบุญเลือดดีนะสิ่งที่ยังพิจารณาก็หาไม่เลือกอะไรที่กำลังยังลังมันนี่รักที่อยากมันจะส่งดีก็ให้มันตลอดที่ช่วงเก่านั่นนู่นจังหวะที่ตายนู่นนี่มันจะช่วยที่ยังลังมันอ่ะมันเป็นI'm not afraid to die.
ဖုန်းလော့လေရောလို speaker လော့လော့ကျနေတော့ဇွန်နေလာပြရသူတို့ပြောကျနေတော့တော်ရောင်းလာနာဟာကိုတင်ခွာရှောက်စစ်ကျနေတော့ဖလဲရောင်းအဲလော်ရှင်ဂျီလင်းအစလေရောင်းမလေးဟာလော်ခေရတော့တနေ့တော်နေအောင်ကြလို့ဒီပူတရားဒါစတဲ့ကောင်လာဟာကြည့်သာပြတံဒေနတဲ့ရောင်းတော့ရောင်းတဲ့ရတော့အာခေရဒီလိုရနေချက်တော့ပြန်တော့ရှင်ဂျီဒိုနာပုံကြီး